budget nenne so so ka phi ta phi cha lien tadin sa ko lu cha chin di maung lu ei nin khin tan myin no i nei sin a lou phit cha le di yin nei nenne twin tadin sa ko khin tan myin u twa do cha maung lu ei di sa yi sa pwae tu twa ga a mhu twae mya ko phat ni i khin tan myin le lai la phi lien sa pwae a na shi palak ka la thai bo rin thai ga tadin sa ko phat ni le di Semenikan saka mabyo bai nyin ni cha goun yi. Tho naw khin tan myin ga sa tin ywe. Di ka ne tadin sa ma ba ma ba bu. Ta saung long budget a chang ji be, sait pyet sia de kaung. Maung lu yi ga le a mhu dwe de dwe go phat ni ya ma. Be na byo ba le, budget ha ta dai pi lo ma yee ji song ma hoh ba la. Budget ma shi yin dai pi ji go au chou lo ya ma ma hoh bu. A long chauk sia ka ma ka ma ri phit goun le me.Budget ရှိလို့ဒါအတိုင်းပြီမှာငွေဝင်ဘလောက်အသုံးစရိတ်ကဘလောက်အကျွေးကဘလောက်အမြတ်ကဘလောက်ဆိုတာသိရပေါ့။တော့မဟုတ်ရင်ခက်ကုန်မှာပဲဟုပြောလိုက်လေဤ။အောင်မယ်ကိုတို့ယောက်ျားတွေပဲစီရင်ွင့်အင်းတွေကိုအရေးတကြီးလှုပ်လှုပ်ပြီးတော့ပြောနေကြတယ်။ budget မရှိရင်လည်းဖြစ်မှာပါပဲ။ရတဲ့ငွေကိုလောက်အောင်သုံးရင်အကျွေးမတင်ဘူးပေါ့။လွယ်ကလေးကိုခက်အောင်လှုပ်ချင်နေကြတဲ့လူတွေပဲ။ဒီလိုလည်းမဟုတ်သေးဘူးလေတိုင်းပြည်ကိုမဆူထားနဲ့ကို့အိမ်မှာပဲကြည့်တော့ဘတ်ဂျက်မလုပ်ထားတဲ့အတွက်တလောက်ကိုဘလောက်သုံးလို့ဘလောက်မြတ်တယ်ဘယ်အတွက်ဘလောက်ကုန်နေဆိုတာတိတိကျကျမသိဘူးမဟုတ်လားစင်စစ်တော့ဘတ်ဂျက်ဆိုတာငွေဝင်နဲ့အသုံးစရိတ်ကိုမျှတအောင်လုပ်ထားတာမျိုးပဲကိုတို့အိမ်မှာလည်းလာစဉ်ဘတ်ဂျက်လုပ်ထားဖို့ရကိုကအဆူတင်သွင်းချင်တာပဲကိုကအဆူတင်သွင်းလို့ဘယ်သူကထောက်ခံအောင်မလဲမြင့်ကထောက်ခံမှာပေါ့ဘတ်ဂျက်ဆိုတာမျိုးကကောင်းတဲ့လုပ်ပဲရှိလာကစားပြီးတော့ကိုရိုးအိမ်တွေဘတ်ဂျက်ထားရအောင်လေထောက်ခံစမ်းပါဗျာကို့တဘောပဲဘတ်ဂျက်တွေဘာလို့နားမလဲဘူးနားမလဲရင်နားလဲအောင်အခုဘတ်ဂျက်လုတ်ပြမယ်တဘောတူရင်အတီးပြုတ်တဘောမတူလဲပယ်ချပေါ့လေဤတော့ဆိုပြီးရင်စက်ကုလို့တရွက်ကိုယူကဘတ်ဂျက်စင်းကိုစိတ်ပါလက်ပါလုံနေဤခင်တန်းမြင့်လဲတရင်စာကိုတရွက်ပြီးရင်တရွက်ဆက်လက်၍ဖတ်နေလေသည်အတန်ကြာရင်ကိုင်ဘတ်ဂျက်စီရင်တော့ပြီးပြီခေါင်းစဉ်တစ်ခုစီကိုဖတ်ပြမယ်သဘောတူရင်အတည်ပြုသဘောမတူရင်ပယ်နိုင်တယ်နောက်ပေမဲ့အကျိုးချမ်းပြပြီးပယ်ရလိမ့်မယ်နောက်ပြီးတော့လည်းခေါင်းစဉ်တစ်ခုစီကိုစဉ်းစားရမယ်ဘတ်ဂျက်တစ်ခုလုံးကိုသဘောမတူဘူးဆိုပြီးအချမ်းမပြပဲမပယ်ရဘူးကြားလားအမလီဟဲ့စကကြောကြီးရှိရကောဖတ်ပြမှာမဖတ်ပြသေးဘူးတိအိမ်သုံးစရိတ်ကကြီးဈေးဘူးတနေ့နှစ်ချက်တလ60ခါကွေလက်ဖက်ရည်ကာဖီ20ကားငယ်အဖျော်နှစ်ရေခဲဘူး15ကကြီးစလိတ်စီဂရက်15ငါအဝတ်ဆောင်ဝတ်15စာလုံးအထွေထွေ30ဒီတိုင်းဆိုရင်တော့ဒိုဘီကဟင်းဘူး၊ရေနံစီဘူး၊ပေါင်တာဘူး၊ခေါင်းလိန်စီဘူးတွေကိုဘယ်အငွေနဲ့ပေးရမှာတော့အထွေထွေအတွက်သတ်မှတ်ထားတဲ့ငွေ30တည်းကတော့ဝမှာပေါ့ဒီငွေ30နဲ့အားကြီးလောက်ပါလိမ့်မယ်တော်တော်ကြာရင်တောက်တူမရတွေဝယ်ဖို့ပေါ့လာအောင်မယ်ပေးထားတဲ့ငွေနဲ့လောက်အောင်တော့ဝမယ်ဘတ်ဂျက်ဆိုတာပေးထားတဲ့ငွေထက်မကျော်လွန်စေပဲသုံးစွဲဖို့ပြုလုပ်ထားတာမဟုတ်ဘူးလားကိုင်ဒါပြစကားမများနဲ့ဒီခေါင်းစဉ်မှာပါတဲ့အသုံးစရိတ်ဘတ်ဂျက်စင်ကိုပယ်ချလိုက်ပြီဒုတိယခေါင်းစဉ်ကိုသာဖတ်ပြပြီးတော့မောင်လူအေးကအခြားခေါင်းစဉ်တစ်ခုကိုဖတ်ပြပြန်ဤနှစ်မော်တော်ကားစီးကားကြီးမော်တော်ကားတက်စီဘူး50ကျက်ခါကွေမော်တော်ကားပြင်ရန်စရိတ်20ကျက်ဒီဘတ်ဂျက်မှာတက်စီဘူးသာပါတယ်ဆက်စီဘူးတော့မပါပါကလားဆက်စီဘူးကဓာတ်စီဘူးနဲ့ပါအောင်မှာပေါ်စီစဉ်တူတူပဲဟာမတူနိုင်ပါဘူးဆက်စီကတခြားပဲဟာပေးထားတဲ့ငွေနဲ့ဘယ်လောက်နိုင်မလို့မလောက်ပေမဲ့လောက်အောင်ချွေကြပြီးသုံးရမှာပေါ့ဘယ်လိုသုံးနိုင်မလဲသွားဆရာရှင်သွားရမယ်မသွားလို့ဖြစ်မလားကိုင်စကကြောရှင်မင်းနဲ့ဒီကောင်းစင်မှာပါတဲ့ဘတ်ဂျက်စရင်ကိုလည်းပဲ့တယ်တတိယကောင်းစင်မှာပါတဲ့ဘတ်ဂျက်စရင်သာဖတ်ပြပါတော့မောင်လူအေးကမျက်နှာရှုံ့မဲ့ပြီးရင်တတိယကောင်းစင်နဲ့ပါသောဘတ်ဂျက်စရင်ကိုဖတ်ပြပြန်၏3. ပညာရေးကကြီးမြန်မာသတင်းစာမဂ္ဂဇင်း10ကျပ်ခါခွေအင်္ဂလိပ်သတင်းစာ10ကျပ်ကားငယ်မြန်မာစာအုပ်5ကျပ်ကကြီးအင်္ဂလိပ်စာအုပ်10ကျပ်
အမေမြမစာအုပ်အတွက်တော့၅ချက်ထားပြီးတော့အင်္ဂလိပ်စာအုပ်အတွက်10ထားတယ်အဲ့ဒါမတရားဘူးအင်္ဂလိပ်စာအုပ်အတွက်10ချက်ထားရင်မြမစာအုပ်အတွက်10ချက်ထားရမယ်ဒီလိုလည်းမဟုတ်ဘူးလေအင်္ဂလိပ်စာအုပ်အဖိုးကြီးရာကိုတအုပ်ကိုအနည်းဆုံး၅ချက်လောက်ပေးမှစာအုပ်ကောင်းကိုဖတ်ရတယ်မြမစာအုပ်ကတော့၅ချက်ဖို့ဆိုရင်၃လေးအုပ်ရတယ်မဟုတ်လားအင်္ဂလိပ်စာအုပ်အဖိုးကြီးရင်မဖတ်ရုံရှိရပေါ့မြန်မာစာအုပ်အတွက်၅ချက်ထားရင်အင်္ဂလိပ်စာအုပ်အတွက်လည်း၅ချက်ထားရမယ်ဟာမဖြစ်ဘူးလေ10လောက်ထားမှနေရာကျမယ်ခိုင်ဒါဖြင့်ဒီဘတ်ဂျက်စည်းရင်းကိုလည်းပယ်ချတယ်စဉ်းစားပါဦးဒီအဆူကိုပြန်နှုတ်ပါမနှုတ်နိုင်ဘူးပယ်တယ်ချက်နဲ့စည်းရင်းလေးကိုသာဖတ်ပြီးတော့မောင်လူအေးလဲမကြည့်မနဲ့တော့မျက်နှာထားနေစတုထခေါင်းစဉ်နဲ့ပါတော့ဘတ်ဂျက်စည်းရင်းကိုဖတ်ပြပြန်လေသည်လေအပြော်အပါကာကြီးကာလာပေါ်ဓာတ်ပြားခုနှစ်ချက်မှ၈ချက်ခါခွေရေဒီယိုဝယ်ရင်15ချက်ကားငယ်ပျော်ပွဲစားအတွက်15ချက်ရေဒီယိုအတွက်15ချက်ထားတာနည်းလို့နဲ့30ချက်ထားမှဖြစ်မယ်15ချက်ဆိုရင်ဘယ်တော့မှရေဒီယိုဝယ်ပြတ်တော့မှာမဟုတ်ဘူးတစ်လ30ချက်ထားလာတော့တစ်နှစ်ကြာကြာစောင့်ရမယ်15ချက်ဟာနည်းလို့နဲ့မနှဲပါဘူးဗျာ15ချက်များတော့များအောင်ပဲရေဒီယိုဆိုတာမျိုးကမရှိရင်လည်းဖြစ်တာမျိုးပဲတဖြည်းဖြည်းမှဝယ်တာကောင်းတယ်ထင်တယ်။ဒါဖြင့်ဒီဘက်ချက်ကိုပယ်တယ်စကားမများနဲ့ကင်ဆက်ပြီးတော့ဖတ်။မောင်လူအေးကပင်စမခေါင်းစင်နဲ့ပါတော့ဘက်ချက်စည်းရင်းကိုဖတ်ပြလေသည်။ငါအစီကံများလာကကကြီးအစီကံနဲ့မော်တော်ကားမောင်သမားလာက96ဒါကတော့ဒီတိုင်းမရှိစေတော့သဘောတူတယ်အတည်ပြုလိုက်ပါဒီတစ်ခုကိုပဲအတည်ပြုသေးတယ်အစီကံနဲ့ထွက်ကုန်မှာတော့တဲ့ကြောက်တကူပြုံးလျက်ပြောထို့နောက်စက်ထမခေါင်းစင်နဲ့ပါတော့ဘတ်ဂျက်စင်းကိုဖက်ပြပြန်ဤ6တန်းချန်စီရိတ်ကာကြီးပန်းစီတစ်စီဘူ3ချက်ခါခွေမြေဩစာဘူ5ချက်ပန်းစီဘူကမနေဘူးလားနောက်ပြီးတော့တရွင်ပေါက်တူရေပုံကက်ကြီးခရင်တို့ဝဲဖို့လည်းငွေမပေးဘူးဒီထက်ပိုမပေးရင်ပယ်ရလိမ့်မယ်ပယ်ခြင်းလည်းပယ်ဒီထက်တော့ပုံမပေးနိုင်ဘူး။ဒါဖြစ်ပယ်တယ်ရှိသေးရင်ဖတ်ပြပါဦး။မောင်လူအေးကတတ္တမကောင်းစင်နဲ့ပါတော့ဘတ်ဂျက်စင်းကိုဖတ်ပြပြန်ဤ။ခုနှစ်အိမ်အသုံးဆောင်။ကကြီးဇပွဲကလထိုင်တို့ဝယ်ရန်နှင်းပြင်ရန်10ချက်။ခါခွေကလကခန်းစီများဝယ်ရန်10ချက်။ကားငယ်အိယခင်ကောင်းအုံးစုဝယ်ရန်စသည်တို့10ချက်။စပွဲကလထောင်ဝယ်ဖို့ငွေ10နဲ့ဘာလို့မရောဒီလစာအုပ်ထည့်ဖို့ပြီးတော့တလုံးဝယ်မယ်ကြံထားတယ်အနည်းဆုံး50ချက်တော့ပေးရမယ်ဒီ10ကဘာလို့ဖို့လဲအဲ့ဒါကဘတ်ဂျက်ကိုနားမလည်လို့ပြောတဲ့စကားဖြစ်တယ်တလောက်10ဆိုရင်5လကြာ50ရရောမဟုတ်လားဒီတော့စာအုပ်ပြီးတော့တခုဝယ်လိုက်တာပေါ့အော်မလေးဟဲ့50ချက်တက်ပြီးတော့တလုံးဝယ်ဖို့က5လတောင်စောင့်ရအောင်မတည်းရည်ချင်လိုက်တာရည်ချင်တာရည်ရမယ်ဘတ်ဂျက်ဆိုတာမျိုးကဒီလိုပဲဟာကိုဒါဖြင့်ဒီဘတ်ဂျက်ကိုသဘောမချနိုင်ဘူးပယ်လိုက်ပြီပယ်ခြင်းလဲပယ်ဘတ်ဂျက်စနစ်ကိုဖျက်လို့ပါရမယ်အေးစကကြောမရှိနဲ့နောက်ခေါင်းစဉ်တစ်ခုဖတ်ပြပါမောင်လူအေးကအထမမြခေါင်းစဉ်နဲ့ပါတော့ဘတ်ဂျက်စင်းကိုဖတ်ပြပြန်ဤ၈အတင်းကြီးများကကြီးကလက်ကြီး20ချက်ခါခွေမြမစာပေပြန့်ပွားရေးအတင်း1ချက်ခါငယ်သူတေသနာအတင်း1ချက်ခါကြီးစေးယုံ5ချက်ငါတားပွားရေးအသင်5ချက်စလုံးမြမယူဝစာဖတ်အသင်2ချက်ကလတ်ကြီးကများလို့နဲ့10လောက်ပဲထားဖို့ကောင်းတယ်20ချက်ဟာအနည်းဆုံးပဲ20ထက်နည်းရင်တော့ကလတ်မသွားဖို့ရှိတော့မသွားရင်တော့နေရမယ်20ချက်ကများတယ်ဘယ်သဘောတူနိုင်မလဲကလတ်မသွားလို့ဘယ်နဲ့လုံမလဲအားလုံးအရာရှိတွေသွားကြတာပဲကိုလည်းသွားမှာပေါ့သွားချင်သွားမသွားချင်နေ10ချက်ထက်တော့ပို့မပေးနိုင်ဘူးတိတိကျကျစဉ်းစားအောင်မှာပေါ့စင်စားပြီးပြီ10ထက်ပိုရင်ဒီဘက်ချက်ကပယ်ရလိမ့်မယ်။ပယ်ရင်ဒါပယ်ရမယ်20ချက်ထက်တော့မအောင်နိုင်။ gain ဒါဖြစ်ပယ်မယ်။ပယ်မတတ်နိုင်။နောက်ခေါင်းစဉ်တစ်ခုဖတ်ပြပါဦး။နဝမမြခေါင်းစဉ်နဲ့ပါတော့ဘက်ချက်ကိုဖတ်ပြပြန်လေသည်။ကိုလက်ဆောင်။ကကြီးဆွေမျိုးများမင်္ဂလာလက်ဆောင်10ချက်။ခါခွေမိတ်ဆွေများမင်္ဂလာလက်ဆောင်10ချက်။ကားငယ်ဆွေမျိုးဧည့်သည်များအတွက်လက်ဆောင်10ချက်။ကားကြီးမိတ်ဆွေဧည့်သည်များအတွက်လက်ဆောင်10ချက်မိတ်ဆွေမင်္ဂလာဆောင်အတွက်ထားတဲ့ငွေ10ချက်ကမနည်းလုံးလားဘယ်နေရမလို့များတော့များအောင်မယ်မိတ်ဆွေတွေကလှလိုက်မင်္ဂလာဆောင်နေကြတာမှမဟုတ်ပဲတစ်လောက်10ချက်ဆိုရင်တစ်နှစ်မှာ120ရမယ်အဲ့
อันนี้เวียดยาเนี่ยเสียใจเนี่ยแล้วสาวนี่เวียบาลีไม่สวยเลยอ่ะมิงลาสาวนาเรียจะเนี่ยมาเสนอเงินเนี่ยมั้งล่ะอะคุณลาเรียมาไปพิสูจน์ต้องสาวยาวนี่ดีงูจะเสียใจเนี่ยบ้างเวียบิมเลยจอดเดือดจีเวียบิไล่ตาบ่เปล่าอ๋อเป็นเนี่ยเปล่าเลยงูจะเสียเนี่ยมิงลาแล้วสาวต้องมีบลูเวียมาดูมันพี่เปล่าที่เบสจะกูไปช้ามาเลยแต่จำเป็นเลยไม่ได้หน่อยงูเบสจะกูดีที่จะโดนมันไปหน่อยงูจะเสียใจหาเราไม่ได้เลยจ้าพี่เป็นเลยใช่เป
妈爸到白家过忙碌，一拍表便意。这些一路一阵，家己碰见一下那些只，看过路子都嘛，这些只，家眼碰到也是个伢子，家己路零路高伢子。碰见一下转那些只是吧？是吧？是咯，路子都嘛转这些只，他也来是吧？是咯，碰到也是个转伢子是吧？来是吧？是咯。路零路高就转吧，比如伢子他啦，来这转的不我们就难，怕有小车他们没得吧。那冬天的尼亚马冬，冬天的尼亚马罗西呢，就多看点路呗。你用力多大的指甲骨，先练比较行，记住吧。路人路高速的高尼亚，上欧几的七八一的呢，米巴没长个，都欧用个，皮亚米同意一点个呢，说不用个呢，问老板哟。问老板是个好不好不，请我票买了哟。不是没别的米亚没多不，都罗呢是个表尼亚人呢，还老么老亚人。那背不熟嘞，没呀，找这个的路，跟你要看大波。第二的加三，那加三十的路，背来嘛，差多少下嘞？这个大没背不熟，一路前边那个呗，东里这车没内部，我背那个让他大没熟，背来大把呗。哎，这不加三嘛，太差不路嘞，没太差，所以路零六高的，背个老前边没熟那个大几倍了。哎，路零六高的包你哈，过路路也是个面你来做包。路零六高的个那个铺看他嘞，也是个过来阿呗。路零六高的阿呗，你查着阿呗。路零六高的包拉比拉说，这亚丹片是西松山没什么古物，是个内颜色，青木偏要昂说明为特别来哟。除了路零六高的阿定也查阿包，记吧啦，路零六高的阿白果嘛来乌松么多，阿苏亚也是个西古达多阿罗阿呗。比如阿亚丹嘛不算多高看呢，白亚西阿不老听来的。谁呀？谁呀？那么比来点呢？表比高看咯。哎呀，他妈是家里路亚嘞！哎呀，是的，让不生太家了。路高那路有些比太家了啦，不？除了路零路高点么？不为你办啦。现在这过路路也是的，娘来这路零的包啦。他家地不正是用白的，白皮么正难用。那我刚是妈爸的，不正是用白皮包。一家的他妈咪刚是妈爸的，不正是用白皮便宜。是的，为啥？家己毛路一一转十五只，卡贵肯定面转那十只。阿姆哩，哥转得拉十五只着，把你问路路，把面拉你真点的路嘞。哥哥哥，拉大个里面没你哩要啦。哥转十五只面嘞，面转那十下路嘞没内容啦。得拉那十呢，把嘛围路皮嘛毛布。阿哥哥拉嘛得三里包来着，苦连苦包来包来么外边嘞，去过么没了。一对三宝人为了让客人不客客客，客人让他来得拉得卡，上阿爷得卡表你咯，得拉那谁在陪你呢？妈妈老难不？啊，可惜的，为啥哩？为高昂，为保安呀？哦，表你还没找了？啊，可惜你那里有公民，白马多路没报到，东差路没有了不？喏，东差路没有，把路等他得的嘞，北边打北边，没说别打别把了啦。要家面啊，客家男们来我说，对面马格拉诺，知吧？哥，我这没有米手皮阿么嘞？第二，我这我们外边买过些嘛，不老实的说，路拉人偏要的嘞，哪来也拉过肉耶？嗯嗯，第六个，嗯嗯，老们奶奶，第八只先用来背下来没？背大背，先先用来背，比比阿们出肉吧？老实的拉拍表，谁来没吃肉，出来没出肉？哎，拉背高呢？现在冬水拉不？八只里八里呢？哎，没等收成的路里呗？家里我呢，冬天我盖多还必要被木了，最没正必要不？因你的婆媳吧呗，明早一边婆妈打没妈的技术没所以喏看嘛呗，白吃这个老路也蛮不好不？阿妹，明早一边婆妈打阿老阿妈追打没妈的批把子，阿裤衩刚刚欧超表来三件呢。这边是个做新的呢咯，现在人出多比用多了没？第一白吃手打呢，第二呢老么老阿肉清漂呢？别对我啥比白吃是干表来嘞，给我别表表，到到到，所以忙碌一差多一。没找帮找，所以看对面嘞，脑壳来多里的地。第八漫画，杜丽亚·麦克森。
မေလာ 1939 ဖြစ်စုတင်ဆက်ပြုစင်းများစဉ်လူကြီးမင်းတို့အချိန်ပေးနာစဉ်မှုအတွက်အက်ဆက်ရီတာမှာကျေးဇူးတင်ရှိပါတယ်ရှင်